الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا ونبينا وحبيبنا ومولانا محمدا عبده ورسوله أرسله بالحق بشيرا ونذيرا سبحانك لا علم لنا إلا ما علمتنا إنك أنت العليم الحكيم فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا اتقوا الله حق تقاته ولا تموتن إلا وأنتم مسلمون قالوا إمتى ما لذاتي يؤدي إسلام تعالى وين مسلم ينام بغلو فيها دي وجعون وما تبجاني رأي إشابي تعالى سيدين تيابو تاتا بارين အချမ်းပလီတွေမှာစနေထားတာရှိတယ်တနစ်ကလေးထားတာရှိတယ်ဒီတုံးရမှာတာနာအစီအစဉ်နေနှစ်အနည်းငယ်ရစပြီးတော့ဥမက်အပေါ်မှာတောကထားတဲ့ပုတ်ချုပ်တဲ့ပုဂ္ဂိုလ်တွေကစီစဉ်မှုပြုကြပါတယ်ဒီလိုစီစဉ်မှုပြုဖို့ဟာတော်တော်ကိုလိုအပ်တဲ့အစီအစဉ်တစ်ခုဖြစ်တယ်လို့ကျွန်တော်တို့အားလုံးခံယူရမှာဖြစ်တယ် မိတ်ဆွေများခင်ဗျာလူသားတွေကိုဘယ်နည်းနဲ့မဆိုအုပ်ချုပ်တဲ့အုပ်ချုပ်မှုပြုတဲ့လိုင်း၃လိုင်းရှိပါတယ်။တစ်လိုင်းကဖနစ်တဒရီစ်လို့ခေါ်တယ်။စာပေပို့ချပြီးတော့ပညာပေးခြင်း။ဒါရင်ဟာအခြေခံဘာသာရေးစာတင်ကြောင်းရယ်အထက်တန်းဘာသာရေးစာတင်ကြောင်းရယ်ဆိုပြီးတော့နှမျိုးနဲ့ပြုစုပြုထောင်နေတာတွေ့ရပါတယ်။ အလာရှင်အဲ့ဒီလုတ်ဆောင်နေတဲ့ပုဂ္ဂိုလ်တွေအားလုံးကိုလည်းဘက်ဆုံဆောင်မှကြည့်ရှုတော်မူပါစေ။ဒါဟာပနစ်တဒရီစ်ဖြစ်တယ်။ဒုတိယမိအလုတ်ကပနစ်တဖူအစ်။အာယနာရဲ့အတင်းတွေဘောပကအတင်းတွေအဲ့ဒီလိုဖွဲ့စည်းပြီးတော့မှစနစ်တကျသာသနာရံပုံငွေတွေသာသနာအလူတွေကို မရှိစင်ရသားတွေရှိတယ်လူမရှိတယ်လူတွေနဲ့ပတ်သက်ပြီးတဟဇာတာဖြစ်အောင်ဆောင်ရွက်တဲ့ဘေးကဒုက္ခအသီးသီးကနေဝေးအောင်ဖန်တီးတဲ့လုပ်ငန်းဖြစ်ပါတယ်။ဒါကိုလည်းအထူးသဖြင့်ကျိုလျာကွန်မြူနတီကနေပြုလုပ်နေတာဘုံယူစရာတွေ့ရပါတယ်။အလာရှင်ဒီပုံကိုယ်တွေကိုစတဲ့တဘုံအင်အားချင်းမြင့်တော်မူပါစေ။တတိယမိအလုတ်ကဖနစ်တကရီးဆိုတဲ့ဟောပြောမှုနဲ့မွတ်စလမန်တွေကိုလိမ္မာရေးရလိမ္မာမှု မှာတနေ့တတိယပုံများလာအောင်ပြုလုပ်ခြင်းဖြစ်ပါတယ်ဒီလုပ်ငန်းသုံးခုလုံးဟာသူ့နေရာနဲ့သူထိရောက်တဲ့အလုပ်ဖြစ်သလိုလွယ်ကူမှုဟာဖနစ်တကရီးဆိုတဲ့ပြောဆိုမှုပညာမှာရှိပါတယ်တက္ကပလုံးဟာဒီလုပ်ငန်းပေါ်မှာအခြေခံပါတယ်တက္ကပလုံးလုပ်ငန်းတိုင်းလူနဲ့ပတ်သက်တဲ့စီးပွားရေးလူမှုရေးရရေးရွာရေးတိုင်းရေးပြည်အလုံးဟာ ဒါကိုအခြေခံနေဆိုတာကိုလေ့လာတဲ့လူတွေတွေ့ရပါလိမ့်မယ်လူတယောက်ဟာအရေးချင်းပြေဝတဲ့အလာရှင်ရဲ့ကျန်းဂန်တွေကိုတင်ပြတဲ့အစီအစဉ်တစ်ရက်မှာတနာရီထိုင်လိုက်မယ်ဆိုရင်ဆယ်နှစ်လောက်စာပေလေ့လာတာထက်ကိုထူးကြတာတွေတွေ့ရပါတယ်တစ်ခါတော့ကတောရွာတရွာမှာတထေးတွေလည်းရှိတဲ့တောရွာတရွာမှာ ခိုးဖို့ဆိုပြီးလူတယောက်ကထွက်လာသူရတဲ့ခိုးတဲ့အိမ်ကိုသူသွားကြည့်တဲ့အခါကျတော့လူတွေတော်ရုံမအိပ်ဘူးဖြစ်နေတဲ့အတွက်သူကခဏပန်းဖြေဖို့အနားယူဖို့ရှောင်ဖို့ဆိုပြီးတော့သွားဖို့နေရာရှာလိုက်တဲ့အခါ
ရက်ကွက်ထဲတရားပွဲဖြစ်နေတာတွေ့တယ်။အာမထူးတော့ဘူးတရားပွဲပဲဝင်ထိုင်လိုက်မယ်ဆိုတော့ထိုင်လိုက်။ကာအာလျော်သွားအဲ့ဒီအချိန်မှာမတမာမှုအကြောင်းကိုဆရာသမားကတရားနဲ့ပြောလိုက်တာဘလောက်တောင်ထိပြီးသွားလဲဆိုအဲ့ဒီချိန်ဝမ်းမှာပဲတော်ပါလို့ပြတယ်ဒီနေ့အစမခိုးတော့ပါဘူးဆိုပြီးတော့ဒီလိုဟောပြောမှုတွေဟာဒီလိုထိရောက်အများကြီးကိစ္စတွေရှိတယ်ကျွန်တော်လမ်းလေးစဉ်မှာတစ်ခေါက်အစီအစဉ်ပြောနေတယ်အစီအစဉ်ပြီးတော့လူတစ်ယောက်ကကျွန်တော်အဲ့ဒီနေ့မိဘအကြောင်းပြောမိဘဟာသားသမီးပေါ်မှာဘလောက်အခွင့်အရေးရှိလဲဆိုတာကိုအဲ့ဒီအကြောင်းကြီးပဲချဲ့ပြောလိုက်တော့ဂျွမအစီအစဉ်ဖြစ်ပေမဲ့တကားလုံးလုံးလောက်ထွက်သွားတဲ့အခါမှာခန္ဓာပြီးတဲ့အခါကျတော့စီစဉ်ပြီးတဲ့အခါကျတော့လူတစ်ယောက်ကကျွန်တော်နဲ့တွေ့တယ်သူကပြောတယ်ဆရာပြောတဲ့အတိုင်းတကယ်ပဲလားနဲ့မိဘရဲ့အခွင့်အရေးကအဲ့တလောက်ရှိတယ်ဆိုတာဟုတ်ပါတယ်ဆိုတော့ဒါဆိုကျွန်တော်ပြန်မယ်တဲ့ဟာဘာကိစ္စလဲခမရကိစ္စကမျိုးကြီးပါလားကျွန်တော်မိဘနဲ့ကျွန်တော်အမှုဖြစ်နေတယ်တဲ့အခုအမှုသိမ့်ဖို့သွားမယ်ကျွန်တော်အမေမိဘလိုချင်တဲ့ပစ္စည်းကျွန်တော်ပေးလိုက်တော့မယ်တဲ့သူဆရာပြောတယ်လို့လားကျွန်တော်အာခရတ်အရေးမှာအောင်မြင်မယ်ဆိုရင်လောကီရေကျွန်တော်အရှုံးပေးလိုက်မယ်ဆိုတရားဟာအဲ့တလောက်ထိရောက်ဒီဟောပြောမှုဟာအဲ့တလောက်ထိရောက်လူတယောက်ဟာဘကိုးမှာအမဲသားကိုစိတ်သားရောက်ဆိုပြီးတော့ရောက်နေခမရှာလူငယ်လေးအသက်20မပြည့်သေးဘူးတလောက်ကို16,000လောက်ဒီဝင်ငွေရတယ်ဝင်ငွေအေးအေးဆေးဆေးသူရနေတယ်တစ်ဖက်ကယူလာပြီးတစ်ဖက်ကိုဖြတ်လိုက်ရုံပဲဒါပေမဲ့ तू သိတယ်စိတ်သားကြောင့်ဆိုတာမဟုတ်ဘူးဒါအမဲကြောင့်စိတ်သားကြောင့်ဆိုတာလိန်ထားတယ်ဆိုတာ तू သိတယ်အဲ့ဒီနေ့ကအဲ့ဒီမှာကျွန်တော်အစီအစဉ်ရှိတယ်အစီအစဉ်မှာကျွန်တော်စူရာမုတ်သဖီနနဲ့ပတ်သက်ပြီးတော့ရှင်းပြတယ်မုတ်သဖီနဆိုတာအလွယ်ဆုံးစားလှုပ်ခြင်းအယောတော်လှုပ်ခြင်းဒါကိုအသေးလှုပ်ရှင်းပြတဲ့အခါမှာတရားဝဲပြီးတော့ तू ကျွန်တော်လည်းတွေ့တယ်ဆရာကျွန်တော်ဒီလုပ်ငန်းဒီလိုဖြစ်နေတယ်ကျွန်တော်ပြောရောင်းရင်ဘယ်သူမှဝယ်မှာမဟုတ်တော့ဘူးကျွန်တော်တော့သိတယ်ဒီကပို့တဲ့ပစ္စည်းတွေကဒါတစ်ခုမှအဲ့ဒါမဟုတ်ဘူးဆိုတော့ကျွန်တော်ပြောပြတယ်အဲ့ဒီဥပဒေနဲ့ညှိတယ်ငါသားမင်းသားရှောင်းနိုင်ရင်တော့အလားရှင်မင်းရောတော်တော်ကူလိုက်မယ်အဲ့ဒီနေ့ပဲသူလုပ်ငန်းပိတ်လိုက်တယ်လို့စီလုပ်ငန်းနဲ့ပြောင်းလိုက်တယ်ဒီနေ့အလားရှင်သူ့ကိုကားတွေဘာတွေနဲ့ထားတာဒီလိုပဲကျွန်တော်ပကြီးဆွဲတဲ့လူတယောက်ပကြီးဆွဲစားတဲ့တော်တော်လေးနာမည်ရပြီတော်တော်လေးနာမည်ရတယ်တလ9,000 8,000ဝင်ငွေရှိတယ်အဲ့ဒီပုံကူအနေနဲ့ကျွန်တော်ဆိုရတာကုန်းဆိုတဲ့အပိုက်ကိုရှင်းတဲ့တရားပွဲတစ်ခုမှပြောတဲ့အခါကျတော့ဒီလူကြီးကအကျက်တော်တော်ရပြီကျွန်တော်လာပြောတယ်ဆရာတကယ်ပဲလားဒါဒီကိစ္စဟာကျွန်တော်ပထမတော့တမန်ဂုဏယစကီရာလောက်ထင်လိုက်တာကျွန်တော်ဒီကိစ္စကိုပိတ်လိုက်ရမလားဟာခင်ဗျာအခုလို့စဉ်းစားတော့ဟောပါပဲကျွန်တော်တကယ်လို့ကဆမ်စားရင်ကဖာရာမထိုက်ဘူးအလားရှင်မြတ်ရဲ့အရက်လှုပ်ရှားသွားလိမ့်မယ်သူလည်းအဲ့ဒီအချိန်မှာပဲကဆမ်စားလိုက်အခုအစကျွန်တော်ဒီအလုပ်ပိတ်လိုက်မယ်ဆိုပြီးတော့သမင်းဆိုင်ပွက်လိုက်တယ်အလ္လာဟ်တော်တော်ဘာရကတ်ပေးလိုက်မိတ်ဆွေသားချင်းတို့အလ္လာဟ်ရှင်ကုရ်အန်ကျမ်းမြတ်မှာကျွန်တော်တို့ဆူရာရဟ်မန်ကြိုက်တယ်ဆူရာယာစင်ကြိုက်တယ်တော်တော်ကြိုက်တော်တော်ကြိုက်တချို့ဆိုရင်တော်တော်အတန်ကောင်းနေစာဖတ်တာမျက်ရည်ကျလောက်အောင်အတန်ကောင်းတကယ်လို့အသိပြပါသိရင်ကရတ်ရဲ့အတန်ကောင်းတဲ့အခါကျရင်အာယုံပြောင်းသွားတယ်လို့ကရတ်ရဲ့အသိပြကိုစနစ်တကျသိသွားရင်ဘဝပြောင်းသွားစူရာရဟမန်မှာစူရာယာစင်မှာအပိုက်တည်းရှိပမာပြစူရာယာစင်လူတယောက်ဖတ်နေတယ်အလ်ယောမနဖ်တီမူအလာအခ်ဝါယီဟင်ဝတုကလီမူနာအိုက်ဒီဟင်အဲ့တလောက်ဖတ်လိုက်အောက်မှာတာဂျူမာရေးထားတယ်ဆိုရင်အတိပယ်ပြန်ထားတာရှိနေတယ်ဆိုရင်သူပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်ကိုရ်အန်ကျက်မြတ်ရဲ့ဒီအာယတ်ကိုသူတော်တော်လန့်သွားမယ်အာယတ်တော်ဘာရေးထားလဲတနေ့ကယာမတ်ဖြစ်မယ်ဟာရှယ်ဖြစ်မယ်အဲ့ဒီနေ့ကြလို့ရှိရင်အလာရှင်ကိုပရိယကျွဲရင်ကျွဲတယ်လို့စကားတွေပြင်ဆက်မယ်လို့လှုပ်ထားတဲ့အစီအစဉ်သမားတွေမိမိရဲ့ဘာဟာနာတွေအကြောင်းကနေပြဖို့စဉ်းစားထားတဲ့လူတွေကျွန်တော်နမတ်ဆိုဘာကြောင့်မဖြတ်ပြစ်တာလဲဒါကိုအလာဘယ်ကိစ္စပြောလိုက်မယ်ဘယ်ကိစ္စဘာကြောင့်မပြေပြစ်တာလဲဘယ်လိုပြောလိုက်မယ်ဟတ်ကိုဘာကြောင့်မသွားလဲဘယ်လိုပြောလိုက်မယ်ဒီလိုအကြောင်းတွေအကုန်စဉ်းစားထားတဲ့လူတွေအတွက်အဲ့ဒီမှာဘာပြောလဲမေတ္တာနဲ့မေရှာမှာအလာရှင်စရင်စစ်တော်မယ်ဆိုရင်နံပါတ်1အလ်ယောမနခ်ဆီမူအလာအွာယံသူရဲ့ပါဇက်ကိုအလာရှင်တစိုက်ခတ်လိုက်မယ်တဲ့ဘာမှစောရကတက်စင်စင်ချင်းညံပရိရဲ့ခြွင်ပြီးတော့ပြောနိုင်တဲ့စွန့်ရည်ရုပ်သိမ်းလိုက်မယ်တဲ့သူ့ကိုမေးတဲ့စကားတိုင်းကိုသူ့ရဲ့ကိုယ်ခန္ဓာအစိတ်ပိုင်းကဖြေမယ်တဲ့အလ္လာဟူအက်ဘာလက်နဲ့ကျူးလွန်တဲ့အဖြစ်လက်ကဖြေမယ်မျက်စိနဲ့ကျူးလွန်တဲ့အဖြစ်မျက်စိကဖြေမယ်နှာခေါင်းနဲ့ကျူးလွန်တဲ့အဖြစ်နှာခေါင်းကဖြေမယ်ရ
Shana Julune Pi Shara Pime. Pegu Twam Rong Eddie Chi Jai. But of Lamuko. Not the Niaga Ayat who can lose in a parliament. Waliman Kafa Makama Rabbi Janatan. Not the Niama Shide. Wa amma man khafa maqama rabbihi wa naha an-nafsa 'anil hawa fa innal jannata hiya al-ma'wa di khafa ya dibe male jannat ko pyare kum wa khahu khafa ya dibe male jannatan ko jannat ko be pyare ayat na khu salon ye su lu jet ka ba le lu pye ma ni yin ne ala shin myat ko chaw pi lo ni thai me so yin be lo chaw wa ma le Ini Allah sih yang memerintahkan rahimu siang hari ini. Hari ini ni lupa mah, ni mesuhi. Tapi ama mesi raga. Allah sih tu jannah nak kubi mah. Jannah kata kubi sih dia. Bila di ayat kata jannah tanu jolai. Tafsir pinya sih dia mesi dia. Dunia mana jannah ti lawat je dah mah. Akhirat mah, degil jannah ku cium mah. Kecuali tafsirin penyiasinya dia tembiar eh, jannatan lo pior aha, miba ga tadmi go, cok pior eh, apa itu kata kongsi deh, belul eh, kalau dia buka coklat telung belai deh, ngah deh rang coklat, apotan ni, korolai sah kami, kalau dia sah ni deh, sah ini letih lucah gora, lucah gora teri pi gora, kalau dia piantok eh, miba tare, tuan mau yume, mau, mau eh, jule, jauh yume, cerang sahne, let sahne, orang hehe. Di tepi ni, muka pihon sahu, hari ini bila kita dorang tali, tali, di muka pihon sahaba ni tali, dah tepi ni, ngatai cuma ini tiga me, ngatai bunyi mana, apa nari ke dua me, amai di tari kita, satu yang saja di sini muka bahu, ada lu pihon bima, me di muka sahu tu, enyang ye, me tu di lu muka pihon nak kuai tu me, Allah Allah, hari sekarang tu, di sini kelihatan cina gua dah tu muka sahu tu. Tu Allah lah Arab tu orang, oh Musliman tu, lubi mana ni dek sama, tembok dia masalah ni, makruh gua masalah ni, haram gua masalah ni, ngayeri gua masalah ni, erari gua masalah buzu, hujau ini, jannah nak kupi me, asan nam yujui me, asan nam yujui me solo, Allah aje jannah diri gua, ye zon kui ma, ye jine lub darah, buku ye zon kui, jannah diri gua, jadi ma, elu bayi ni. Di jauh tu tembiar ekah, jadi lu siari tembiar ekah macam jauh. Toro cina mila, kebama pandi le media tuade, tiati le media tuade. Keba teraisan ni le alung media ni tesain. Adilu tesain ni le ekah jauh. Siapa le luri pandi ngan ni lu telung masabu le siapa lari sih. Tapi tu telung masabu bu pandi, kismis badam masabu le luri sih. Dari alung media tu sih. Tapi jauh kau nak tahu sih tahu belalum sahle, masalah ini. Tuhan ni jaya Allah sih. Luri alam ulat tu bungsa leta kami. Si si dengan luri alam ha, leti piat luri le le piaya kami. Nasi nasi le luri nasi piaya kami. Let let cerau tu cawan le mui lara lu tu le cerau ni cawan siapa kami. Luda ha ko inga seipan tiaw nanti nasi pobo mesti. Adalah tuan lu kami. Di depo tuan Allah sih balum le. Lu dah ingu, wulle sahle dah gay. Tiap macam awam apaau, mau ye tiap kan nacat tangguh tuan, tiap natau nangguh tuan. Kon natau nang once wudha kawan lubawa ni umat tak. Ngan nama makan ya hatu baju lu me. Adi tu aku mau pinjau dah gay. Tu adi mezani mehsyar madi, mezi ni lu dah ada mukjui me sura. Kalau tuan hikmati kuda wandi pani le suye. Mezi le masih le ayah apaau, thau thau cibi si da. Alu adi mukjui masih. Kismis masabulah luya bazar deh malah kismis ayah lah wen doa me pista masabulah luya bazar deh malah ayah lah wen doa me tamme masabulah lu jo masabulah lu biaya masabulah lu ko masabulah lu alung ya anik ni ayah lah teh biru moglu bilai kaca ini samusaya anik ni le dan luya doa me tu mesti tadi ni agniya di ayat toriga khafa waliman khafa wa amma man khafa Kong ni dia aku, ente ima, baru mana masih dia kah? Biar dia aku sahih mesu biru kau biru kelang thulai. Adik kong ni ya, bahasa itu yang mulai nafah mulai keli. Tu di ayat tu gua amma man kah wa makam arab bihi surau tiada keli.
ไอ้หลุจုံว่าတော့ตูไม่เปล่าไล่หูฮะอ่อเว้ยหมอกาเว้ยဆိုပြီးတော့ငါလည်းလာတာမဟုတ်သူကသူဖိတ်တာသူကသူခေါ်တာငရဲခံရင်သူခံငါခံမှုမရှိဘူးငါကဖိုင်မဟုတ်ဘူးမပူဖြစ်နေတယ်သူကဖိုင်ဖြစ်တယ်ဒီလိုမသွေးပဲနဲ့ဘာသွေးလဲဟာဒါတော့အလာမြင်နေတယ်ဒါဇင်နာဖြစ်တယ်ကုရ်အန်ကျမ်းမြတ်ကဗလာတက်ရဘုဇင်နာဇင်နာရဲ့မလောက်ပါနဲ့တော့မပြောဘူးအလာကဒီလုံငန်းကိုဘလောက်ယွန်လဲဆိုရင်ဒီလုံငန်းအနာကိုမသွားနဲ့လို့ပြောတယ်ဇင်နာရဲ့အနာကိုမသွားနဲ့ဇင်နာရဲ့အနာပဲဟာလေဥမသမီးကိုဇင်နာလုပ်ခြင်းသူမိဘနားကိုသွားတာဒီလိုအနာလားသူအိမ်နားကိုသွားတာဒီအနာလားဒီအနာမဟုတ်ဘူးဘလာတကရဘုဇင်နာဇင်နာလုပ်ခြင်းနဲ့စိတ်ပေါ်တဲ့ရှုခင်းနေမကြည့်နဲ့သူအိပ်ပဲအဲ့ဒါအခုတေချာအောက်ဆက်ထည့်ပြီးတော့တချို့ကရီမုတ်ကင်ထားတယ်ဘုံနေရာရောက်လာရင်နှိပ်လိုက်အဲဘာကြောင့်တပေါက်တပေါက်တပေါက်နှိပ်နှိပ်နှိပ်တော့မလေးသားတွေကသမီးတွေမကြည့်ရဘူးတဲ့တော့ပါတော့ပါချီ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 ပိတ်ပိတ်ခမရအိပ်ကျော်သွားရင်သူလာပြီးတော့ပြင်နှိပ်ပြီးတော့ပြန်ကြည့်တယ်အဲ့ဒါ။ဒါလဲဆိုတာ။သူမိတ်ဆွေများခမရအဲ့ဒီလူငယ်လေးဟာအလာကြည့်နေတယ်ဆိုတော့အကြည့်ကိုမိပြီးတော့အမျိုးသမီးကတောင်းပန်တယ်အမကြီးရဲ့ဒီအလုပ်တော့မလုပ်ပါနဲ့အလာမကြိုက်ပါဘူးဘဝပြတ်ပါတယ်ဇင်နာဖန္နာဖြစ်ပါတယ်ဘဝပြတ်မယ်အလာလည်းတော်စိတ်ဆိုးတယ်အစ္စလာမ်သာသနာမှာပေးတန်းလောင်သတ်မှတ်ထားတယ်ဒါကူတော့မလုပ်ပါနဲ့ဆိုတော့အမျိုးသမီးကဘာပြောလဲဟာငါမောင်ဒီတော့မကြောက်ပါနဲ့အလ္လာဟ်ဂဖူရူရဟီမ်အလ္လာဟ်တိတ်တနာတတားတဲ့အော်မလေးခြိုက်ကြလို့တဲ့သူမပြုတ်လိုက်လိမ့်မယ်တဲ့ကျွန်တော်ဒီဟာနဲ့ပဲလုံနေကြတာပဲမဟုတ်လားကျွန်တော်တို့အားလုံးရဲ့ကွန်ပျူတာဒါပဲအလ္လာဟ်မပြုတ်မယ်တဲ့ဒီတဲ့လုံမတည်ခင်တော်ပါလုံလိုက်တော်ပါအားကိုပြီးတော့တမန်တော်မြတ်ရှဖာအတ်မလာခေါ်မယ်ဆိုတဲ့အားကိုပြီးတော့ကလမာဖတ်ထားတဲ့လူဂျိမ့်နေဂျန်နက်သွားမယ်ဆိုတဲ့အားကိုမှုနဲ့ကျွန်တော်တို့ငရေတွေလုံနေမိတ်ဆွေသားချင်းများခင်ဗျချစ်သူတယောက်ကိုဘာလို့မှရှင်းမခိုးဘူးချစ်သူကိုဥချတဲ့လူမရှိဘူးချစ်သူကမှဒုရုတ်ပို့တဲ့လူမရှိဘူးအဲ့ဒီချစ်သူကိုဘာလို့မှရှင်းမခိုးဘူးအဲ့ဒီချစ်သူကိုတော့လူကသစ္စာတည်တယ်အဲ့ဒီချစ်သူရဲ့စကားတော့လူကနားထောင်တယ်တစ်ချိန်ကဘောင်းကြီးလုံးဝမဝတ်တတ်တဲ့ဝန်းကျင်မရှိတဲ့ကောင်လေးတယောက်တက္ကသိုလ်ပထမနှစ်မှာတွေ့တယ်နောက်ကြတော့သူကြည့်တော့ဘောင်းပြီးနေပါနဲ့ဖြစ်နေတယ်မလျှောက်လည်းမလျှောက်တတ်ဘူးလိမ့်ပိမ့်နေတယ်ကျွန်တော်ပြောတယ်ဟေ့ကောင်မင်းဘလို့ဖြစ်တာလဲသာဆိုမဟုတ်ဘူးတဲ့ကျွန်တော်ဝှက်ချင်လို့ဆိုမဟုတ်ဘူးမင်းဘယ်တော့မှမဝတ်ဘူးထက်တန်းဘဝလည်းမင်းမဝတ်ဘူးအခုကောလိကျောင်းမှာမင်းဝတ်တပါးကြောင့်လုံးဆိုတော့အခုအตาလေးပြောတယ်တကယ်ချင်းနဲ့ဒါဆိုတော့ပြောလိုက်မယ်သူများတော့မပြောနဲ့ငါရှက်လဲရှက်တယ်တဲ့အပါရှက်တယ်ငါချစ်သူကဘောင်းပြီးဘုမချစ်မယ်လို့ပြောလို့ငါဘောင်းပြီးဘုလိုက်တာတဲ့အခုသူကဘောင်းပြီးကြိုက်ချစ်သူအကြိုက်ကိုလူတွေကလိုက်ဝတ်တယ်ချစ်သူအကြိုက်ကိုလူတွေကဝယ်တယ်ချစ်သူအကြိုက်ကိုလူတွေကစားတယ်ဘာဖြစ်လို့လဲချစ်သူမုန်းသွားမှကြောက်လို့အဲ့ဒီအကြောက်ကိုပဲဒီနေ့ကုရ်အန်ကပြောတာဝလီမန်ခါဖာမကာမရဘ်ဘီဂျန္နတန်ခါဖာကြောက်တာလူပြည်မှာကြောက်ရုံပြီးတော့နေရမယ်ဘာဘယ်လိုကြောက်ရုံပြီးတော့လဲအလားရှင်ကိုကြောက်တယ်ဆိုပြီးတော့ဒူးတုံပြီးတော့ထိုင်နေရမှာမဟုတ်ဘူးကြောက်တယ်ဆိုတာကအလားမကြိုက်တဲ့အလုပ်တွေမလုပ်နဲ့ဒါပဲချစ်သူမချစ်သူကိုကြောက်ရင်စိုးရင်သူမျက်နှာလဲပေါ်မှာကြောက်ရင်ချစ်သူမကြိုက်ကြိုက်တာပဲလူလုပ်တယ်မကြိုက်တာမလုပ်ဘူးဒီနေ့ဒီတရားပွဲအစီအစဉ်တွေဟာလူတွေရဲ့စိတ်ထဲမှာအကြောက်ကလေးဝင်လာအောင်စီစဉ်ခြင်းဖြစ်အကြောက်တချို့အရက်ကဟာရမ်ဖြစ်တဲ့မတော့နဲ့ဘီယာလောက်တော့ရတယ်ထင်တယ်တချို့ဘီယာတော့ကျွန်တော်တို့ပြောပြတဲ့ဒီအစီအစဉ်တွေမှာမဟုတ်ဘူးဒီကောင်နှစ်ယောက်ညီကိုအရင်မအေးသူဖအေးခွဲတော့မဟုတ်ဘူးအမေအရင်ဖေသူမအေးသူကမွေးလာဘီအရက်ကအကြီးကောင်ဘီယာကအငယ်ကောင်သူတို့ရဲ့အမျိုးတွေရှိသေးတဲ့ကြာကြာဦးလေးနဲ့ဗာနဲ့ပတ်သက်တဲ့ဓဏိဓဏိရေတို့ထန်းရေတို့တတ်တတ်စီရှိသေးတဲ့ဒါညီကိုတွေအမျိုးတွေပဲအားလုံးအကုန်ဟာရမ်ဥဒဟာရမ်အလုံးအစ္စလာမ်သာသနာလက်မခံရောင်းဝယ်တာလည်းလက်မခံကျွန်တော်လူတယောက်ပြောတယ်သူကမဂ္ဂဇင်းဖတ်ပြီးပြောတယ် really တကယ်ပဲလေ you are religion is flexible ဒီမှာနေခင်ဗျားတို့ပါသား flexible ပဲတဲ့ကျွန်တော်မိတယ်ကျန်ဘာကြည့်ပြီးပြောရလဲဆိုတော့အခင်ရတော့မစားရဘူးပြောတဲ့ပစ္စည်းကိုအယောင်းဝယ်လည်းမလုပ်ရဘူးလေအလ္လာလာသူမြင်တာကိုကြည့်ဒါမစားရတဲ့ပစ္စည်းအယောင်းဝယ်လည်းလုပ်လို့မရဘူးပွဲကားလည်းလုပ်လို့မရဘူးမွေးမြူလည်းလုပ်လို့မရဘူးလက်ဆောင်လည်းပေးလို့မရဘူးလက်ဆောင်လည်းယူလို့မရဘူးအဲ့ဒီပစ္စည်းဒါမှအမှန်ကန်ဆုံးပဲဗျာလေဆိုရင် natural religion တဘာဝကြတဲ့သာသနာတဘာဝကြတဲ့သာသနာဒီလိုပြောတော့ကျွန်တော်ဟိုလင်္ကာတစ်ခုသွားတည်တတိယ
میری قبر پہ غیروں نے فاتحہ پڑھ لی، میری قبر پہ غیروں نے فاتحہ پڑھ لی، مرا تھا جن کے لیے رہ گیا وہ وضو کے بہانے. نہیں قبر ماں دس نہیں لا بھی پاتیا بھلا بھی بڑھو تو اتا پہلے تو وضو لو نے روشی دے رہے رہے تو دینے کافر دے اسلام بادا نے پتہ پیرو چھائی مونے ساری جی رہے مسلمان دے انہی نے دھالنے پتہ پیرو لے لا روشی دے رہے وہ گورے بیائی جی لڈیا ہوئی ماں میں موئی رہا میں وہ تو گا تو اچائی موئی میں نے میں اچائی موئی رہے ہاں دینے دعوت کا بیور ہے رب چاہی زندگی نفس چاہی زندگی نفس تو لگا سی چاہی بوا رب چاہی تو لگا اللہ چاہی بوا ایری لوا لگتی میں گو تو چاہی موئی آما ایرو ما تو لوں گا ما تو تو لیا دیلو ما موئی میں نے بھلو موئی رہے لے میں چاہی موئی رہے میں پیے جے نینی آپ پیے پلے دے نا پھاؤ میں نکھاؤ پھاؤ میں نفا جو تم میں چاہنو میں نا رہے گو رو ما پھاؤ نے مپاؤنے تناو آ رہے رہتے تو نفا جو لے متا بھو کون تم میں تو ایک کھا چاہ رہے نہیں بازی رہے تو میں سینے رہے لے سوئے میں سو پیادنا لے مسوئے نے مسوئے نے لو پی رہا لے تو ہاں مسوئے نے مسوئے نے میں با مچائے بھولے ایرا ملونے ملونے سو بھی رہا میں وہ موئی رہا رہا آپ پا دکھاؤں اسی یہ پی رہا لوں گی رہا دکھا رہے چل لے رہا دکھا رہا مس تو رو چاہ ما میں تو رو یا مانگ پی لارو ما تو سی پی دے ہلا تو ابھی دکھاؤں اگو رو کھائی نو میں سو بھی رہا لے کا دے لہٹا گھر دیکھو سوئے بھی جاؤ کی باری رہے ماں پیچھا رہا ہوں کہوں نہ پوری باری ہے کوئے گوں ہاں دیکھو لے سوئے لوں میں آگے لے ٹھون کھائیں تو لے ٹھون کھائیں لے ٹھون کھائیں لے تو ماؤں جنا چپے دیکھو پیئے جنا چپے نہ ہو سو چھے رہوں نہیں باری ہے کوئے نہ آنے پی رہا دیکھو پیان لو لے سی سو بھی رہا یاؤں بلے سو رہا دیکھو مچھاروں نے چھانے ماں میں کوئے میں لے رہے دیکھو دو سانگ کوئے میں لے کھو رہا تو پیو رہا میں کوئے میں لے رہے دیکھو تو یاؤں بلے سو رہا میں پوہ ساتھ یاو کو علی پوہ ساتھ دیکھو بلو مسو چھو بہو بھی رو نفا جو بانیا چم پھان تب بھی رو جلو کھو کو کائی بھی رو مین سے ہی دوار بام چوی چوی بھی رو ہو یاو دوار رو مدوار جلو مین پینیا نا لے رو مو آن سوے لے مو دوار رو کھا جا رو مدوار اور تی مین مجی با رو تی مین ہاں ایاں ہاں ترکی ایاں پی دے مین لوں ہاں عرب مین لوں پی دے تی مین ہاں کونگاں گا تاتا سیے کونگاں پی دے ဒီ мян ချေတလန်းဟာချိန်မွန်လာချိန်မွန်လာချိန်မွန်ညင်ပေါင်း50လောက်ချိန်မွန်လိုက်မြင်းပိုင်ရှင်းလေအနောက်ကဘယ်လိုရောင်းလဲတော့ကြည့်တာလူတွေလည်းအုံနေပြီဟိုကလည်းဈေးပေးနေတယ်1000 2000 1500 3000 4000အတန်ကြီးထွက်နေတယ်သူကမပေးသေးဘူးချိန်မွန်စကားပဲပြောနေတယ်မြင်းပိုင်ရှင်းကပြန်လာပြီးတော့တေချာပြောပြီးလည်းကောင်မရောင်းတော့ဘူးတဲ့မြင်းပွဲသားပြောတယ်ဟဲ့လူတွေဒီမှာအလုတ်ကျွတ်တော့မယ်လာမချောလို့မရောင်းတော့ဘူးတဲ့ဒီကောင်ငါပြန်သွားမယ်လေအဲ့တော့ဘာဖြစ်လို့လဲဆိုဒီကောင်တလောက်ရေချင်းရှိတာငါမသိဘူးတဲ့အိမ်မနေတာကြာပြီတဲ့မင်းပြောမှပဲသိတော့တယ်ဒီကောင်တလောက်အရေချင်းရှိတဲ့ကောင်အိမ်ပြန်ဆွဲပါလေကျွန်တော်တို့ရှိပါလေအစ္စလာမ်ရောက်နေတာကြာပြီပွဲသားကလာပြီးကင်အော်မှပဲလူသိမယ်အဲ့ဒီသိအောင်ဆိုဒီအစီအစဉ်လောက်တာဒီမြင်းဟာတာမမြင်းမဟုတ်ပါဘူးဒီအစီအစဉ်နေရာအဲ့ဒါပြောတာပွဲသားပို့လိုက်နေတဲ့မြင်းကိုပြန်အိမ်ယူလာလိုက်အောင်အဲ့ဒီတည်းအစီအစဉ်လုပ်တာမိတ်ဆွေသားချင်းများခင်ဗျာဒီကနေ့ကျွန်တော်စကားသိမပြောဘူးကိစ္စတစ်ခုကိုသုံးသပ်ဖို့ကျွန်တော်နည်းနည်းလေးပြောခြင်းအဲ့ဒါပါလဲဆိုဒီယာဒီယာဟဂျ်ရယာဒီဟဂျ်ယာဒီယာဘာယာဒီလဲအစ္ဗရာဟိမ်အလัยဟ်ဆလမ်ရဲ့ယာဒီအစ္ဗရာဟိမ်အလัยဟ်ဆလမ်ရဲ့အခါသမယဖြစ်အစ်စမိုင်းလ်အလัยဟ်ဆလမ်ရဲ့အခါသမယဖြစ်ဟာဂျရာတခင်မရဲ့အခါသမယဖြစ်تو حج کا بارے پیان جی رہے کھا جائیں اسلام منعی جی انہیں کا منعی جی نو سو منعی منعی نمبر گا بنی الاسلام علی خمسن تمہارا چین جارے اسلام تادنا یہ فاؤنڈیشن ہا گا گو رو پو مارتین ہارے نمبر تے کا کلمہ کلمہ گا ایمائی مشتہدین آلوں گا خنپو کو بیا ٹھانڈا پتما کلمہ ہے نامہ طیب دوتیہ کلمہ ہے نام ہے شہادت تتیہ کلمہ ہے نام ہے تمجید چوتھا کلمہ ہے نام ہے توحید
But being some Kalimaya Namaya, that they cough. Number Chow Kalimaya Nama, Imani Mujmal. Number Kone Imania Namaya, Imani Mufasal. Agu jana dan jani le luri ko ane ko me gun tuk thau ai kalma khon paw so long phat lut ta la nge ya a long phat da le ta ka le dilo lap pai pi lo amen to le cha phat da le phat da pi so yin ma sha la naw ta khon pya me ko sai ko ko pya me khon paw so long ya adeibe ho ti la ti pi so lo shi yin ma sha la naw ta khon pya me ai ti tai de a time ni da la Jenno siapa bah, jenno apa buleh hega? Me yuanzi le ni lah, me acah dia mohon ekwal. Kalau mak kono bau kalau me tay, adi tay ni awal lau bulai bibi le di dia buat long lau bibi le, lu dia buat pulau bibi le. Kalau mak balai me, Yusu ya me gatam hubu. Iman ya declaration, pelinian Allah ne garis aju. Padma kalima pyore tayyib sura ba le kalima tayyiba ga pyore atai me chano mimmi ye atwe kho nalon da ne bwa ko tan an lout da me illa allah ne pali dai di twet tayyib ko yee da le di ma taw taw pho tan ne poun san ne yee chano ai won da tayyib jannat ko yauk twae allah she jannati ko salam pi me ai ma di salon pyan taw me salamun alaikum tibtum Ari tayyib ko dabaw paw yin Allah ne phit de Allah dabar le shi de Allah dabar le shi de so le ati ha balaw a ye ji le so Pakistan nai ngam ma Kalim so le gabya sia tiao ji tu ga gabya ta khu ye de but todna bhi farz hai lekin ye shart hai but todna bhi farz hai lekin ye shart hai dil mein bhi jhaank dil mein koi but chupa na ho Allah ashe majai de shirk alau mushrik alau de wo phit si de ayari wo mong ya ma phe sha ma farista wo man ne de apin ma shi de la de wo min phe sha lai ma man ne dilo phe sha yin ne min bait de ma ehri mushrik ta khu thai ni ma wo le ne san sit ji ba au ne tu pyo jin la ba le so lo ji la ilaha illa allah ba zam ma shi de lo yin ba de ma le shi ya ma a da le shi ya Allama Iqbal ga gaba ko tie nya de tu a mufakkir islam a she tai ye a twe kho pinya che lo gaba ga ati ma pyu Allama Iqbal tu ye Iqbal de so pyu gaba lo ma ne chin ba tu a musliman ni o tin ya de muslim no Abu Bakr Siddiq takhe no Khalid bin Walid do sahaba taqari tabi'i de tabe taibi de ai mai mujtahidin de tu do gao tu mya lao hazrat sheikh abdul qadir jilani rahmatullah alai muinuddin chishti rahmatullah alai khaja bakhtiyar qaqi rahmatullah alai di wali tu do zin ni asin di shi de mya pogo ri phat kae de kalma ha di kalma be de salon paung le ma kwa u de adait pe le ma kwa u de chenlo phat tan ne atu du be de da o ti yaung belo pyo lai le الفاظ میں معنی میں تفوض نہیں لیکن سلوم آئیو ادھائی پہ مائیو قواتھا جا مشیب ہو لے الفاظ میں معنی میں تفوض نہیں لیکن ملا کی ازا اور ہے مجاہد کی ازا اور نو شانے بے تکبیر بدل ہوئے کلمہ بدل ہوئے آنی تینے اتے توی چھوئی آلوں یہ بھی رو بدل ہوئے آنی تین مدورے Aku matu pihon siembar le, diulang le, engineer wali mahmud tu le bukan dia juga siembar. Tu sekarang nak kulau biola, ceno, ayat apa jad? Tak kulau apa biola? Turu kalmane, ceno, turu kalmane, ani tiap lagu kuala tu lah, sanjing tu biar. Turu kan Allahu Akbar lu kuala, oh yuri piuwar le, tau ni piuwar le, kau ni malah ni piuwar le, ceno, turu Allahu Akbar lu oin, bima, bima, ini le, bima ramu nuh. Ceno, ya takbir ya ani tiap. Bima nahi nere bibi janda manohu Khalli uwehi Di kwa cha cha bhajam che dhau ne Tu ga shane ve phalai de Ho ga atene phate Adi kwa cha cha bhele Dine musalman Kalma ho say ne adene ma phato Lada ko mbao ni de Tengye te kao mye mi soe duri chau de
ตอยงตําพ่านยอละดะละกองเนี่ยคลีบะตะเปียซีเนี่ยไล่ก็กูเส้นซ้าอยู่แล้วอัลลอฮ์มาอักบัลบาวပြောနေတာเนี่ยဆိုသူမိစေသားတွေမြတ်ခင်ဗျာဒီလိုအစီအစဉ်နေလှုပ်ချင်တာဘာကြောင့်လဲဆိုမုဆလမန်တွေရဲ့ဘဝယက်တီချက်ကစလာပါလာဒီလိုအစီအစဉ်လှုပ်တာဆဝါဘ်အတွက်မဟုတ်ဆဝါဘ်ကပလီကိုလာဖို့နီယက်လှုပ်လိုက်ခဲကအလ္လာဟ်ရှင်ချီးမြှင့်နေပြီ ဒီစီစဉ်လေလောက်ချင်းဟာကျွန်တော်တို့ဘဝကိုပြင်ဖို့ကိုကျွန်တော်တို့ဘာစဉ်းစားရမလဲကလမာခွန်ခုရတယ်ဟုတ်ပြီအဓိပ္ပာယ်တည်တယ်ဟုတ်ပြီအဲ့ဒီအတိုင်းနေတယ်မနေဘူးပမာပြေနောက်ဆုံးကလမာမှာပြောတယ်ခိုင်ရီဟီဝရှရီဟီမင်နလာဟီတာအာလာဝလ်ဘာစဘာဒလ်မောတ်နံပါတ်အပိုက်6နဲ့အပိုက်9ကိုသူကကျွန်တော်ဖတ်ပြလိုက်တော့ခွန်မမွေးတယ်ဆိုတော့ခွန်ဘဝမှာစပြီအဲ့တော့ဝလ်ဘာစဘာဒလ
Dani tamayau mayaset dua bu, tausam muiye tamaluk dua bu, leina kora maluk dua bu, fata nyara maluk dua bu, namas ko lode cene maluk dua bu. Jitu gu yutere leita sini me, ngedu gu tenare pungda sini me, Allah she tamat de pungda apie sini me. Baca, tiada mana huma piansi yesia me, kaya saya de cene si de sura tiga wini. Jangan sehati aku di teh dambo kopi biola di teh dah wini de kuare. Di iman yang mufassal lemah me, aman tu bilah biola biola, wama laika tihilu biola. Jangan iman jure Allah, biar tu ye kau yang temani iman jure. Iman jure sura adima jure, confirm lu de. Kalau adima jure itu melaka bama bama si de, Jibril tanya si de, Israel si de, Mikael si de, Israfil si de, Israel si de, aten lu de lu. Nau bama si de lu. Munkir nakir si de, kabar nama lama, megum bime buku, pinjau. Question biola me. Nak masih dulu, lu yang kau kah dah masih dia, naya, kiraman kah tibi. Eh, di atas ini, luat tiaw kesi mah kongcong na hua dia lagi na. Di atas ini luah amye, tiaw si pi ni. Tiaw si tak kah masih, luah masih tiaw si. Tiaw si ni lesu ye, mama malu ye lau, mama me sura. Lu dia lancar gua ni me. Tu anda ko, tiaw tiaw kan lain ni macam tu, tu biasa Allah. Tiaw tiaw ngau caw ni le, lili mama ni mak. Aku perisian apa sih ni macam tu orang mak. Di ati ni lalu mukjir ni macam tu, cai telur ni luya. Di apa sih ni macam tu, ini dah wujud orang mak. Lelang temiru mukjir mana ni? Islam kata jola. Lu ada lau berbuat mana? Adab netai mana? Mesti aku ini nara wujud nama aku. Ini nara mana adab netai kah ini? Tu dini tujuan apa? Mana ini ngaya ku senaja awam. Pertama mana ini? Kalma. Apa sih lah? Si masyallah. Kedua mana ini dia? Namas. Apa sih lah? Nanti tau jawab pada baca uno. Kalau akhana ada kuma, ludiya ku sekarang juga ini. Tuah adi ludiu mili. Tau jawab namas pada aje biaya orang ni biar biasan so. Alam senyen lah. Tau jawab aje biar dulu biar mau ku dulu biar orang macam lau. Acaun sih dia biar. Bega yau lah orang dia. Di ejen di inuai ubi aja orang. Tuwe gunungan macam ni orang dua piang dua piang. Ho inuai ka pejuara aja. Di inuai ubi aja orang. Ho inuai ka pejuara. Ho inuai macam ni boi dia. Tahu jadi macam pelik tuar. Tuar itu aisyu. Tu keliru tahu jadi macam kau tuar. Kau ini ni keliru macam dah lagi. Tanne ku azam benda kau ubi pepe ngaru piya. Kau ubi tahu jadi tuar. Ngaru le tahu jah. Ngapu bo tahu jah. Ngapu bo tahu jah. Ngale bo tahu jah. Aku orang tahu jah ribet tu. Jadi ayah le miba si ayah, dan miba ngaji selumpah le, hari ini mah tu selumpah dah lupa tu ayah, miba si ayah, jadi ayah, jadi aku le, tu nampak tak ngaji si, di mana ini dia mesti dia, apa dia le, seni mesti usui, tahu si le, tuh apa dia lewa, lemah ni apa dia tu, tadi mesti, aku orang apa dia lewa, tu dunia mana ini le, nampir hari nampak mana miosi le. Fajar, Zuhur, Asar, Maghrib, Isha, Juma, Witr, Ishraq, Chash, Awabin, Tahajjud, Salatul Khawf, Salatul Tazbi, Namaz na patte kolo diniyam, Salatul Hajat, era mannay ati era. Tab yobe phatalo, maya deo, ekman namaz ya muzakira fiyatin, akhadali ayin, lakhati bari to, kolo la, chwema, tambe, banya, kolo la, kya do namaz ba ina, doa kunud me doa in, belo lo,
Atau cuba biar, mami tu ada panai biar aje, ha? Di luar mami aku ni. Di time ni, nama siapa ye ni? Surah Fatihah mami tu ada bahasa macam tu. Wajib baca di ni biar tu. Dari ni time ni, biar aje, lalu mana yang lu surah aku? Aku yang lu surah ni. Aku yang time macam ni. Aku yang time, aku yang sura bahaya yang dia. Aku ni pada biro, hadis zat rahmatullah ada tu kena, kebiasa biro, musadzah tak kubi orang. Bunyad imaratihi mazbut rahe warna, bunyad imaratihi mazbut rahe warna, girti hubi diware kis kis se sambhalti hai. Aumnya ko kayaan lo baare tai sao di pye se. Penya ye ye aumnya. Aynao ye ye aumnya. Siwa ye ye aumnya. Lumu ye ye aumnya. Chama ye ye aumnya. Tari alo condition me. Tadala ye ye aumnya. Era wu tuwa baabio le. Ben aumnya ma so kayaan lo baare. Teke lo miya tai ke lo sao de. Lida ngada sao da. Apo ma toro tana on laba on lo gare. Aumnya ma kayaan lo. Di type jauh ramai soye ini, jangan nasihat saya lama type cukup terlalu jauh ni lece, jangan sih ni. Haji Ramadhan Ali sahab lembih ni, hari syukur. Makhi type jauh nabi sobiro, jangan ro tau jitu abla. Lap type jauh nabi, lap ye biro sama ya, orang bunuh macam jauh, bago. Type jauh nabi, biro sobiro, biro jalan tau muka kau tau be, nyop muka kau nyop be. Dia lari luri ubah biro, khawar dar dia matuan eh, hama chat ni dia kau mana, makhi type jauh nabi le. Enau kebiasaan apa jora? Yocaro mesuhir. Tapi itu dulu, main dulu kaya nama meluai bule. Di sini foundation kaya. Sambil dia kaji, ya, outer chat dia tuat telan, dia outer chat jula, dia kemaga teli utanwa, banyak lagi tiga mugu. Lengah saya usang ngaya, tau kau mula lalu yar. Yo mesuhir, alam bahagia, marthom piye? Enak kelihatan dia ni tiga buku maluan, dua biasa yang number 486 tu biar berulang lagi. Allah Allah, kalau orang kau orang nama di bawah di bawah kelihatan dia Allah sen dulu ego dulu kelihatan berubah di ni, adilu kelihatan alam ura Allah sen sangat sangat berubah di. Tapi yang dah garba lalu dah tiga tahun dia berubah. Tapi bal, tapi biasa lah. Di tiga tahun dia bal, hati tuan ini. Di tiga tahun dia korban hilang ini. Tamil dia aku ini pun lain ni, tadi aku shadi lupa lain ni. Am nyai lupa dia biasa iwal eh. Di hadrat ini number 4 kan mah iwal eh. Alam. Hello foundation macam lu piye? Belum lu jam lu. Hello aku dari base kajola. So di ni jono tau jah si dia mana? Di awak senang ni dia foundation. So hello omye dunia omye piye ni? Mas tu seni dia sesi ni lah biro. Tak apa orang lewat. Jenaruh di jungle itu lagi wow, tadi jenar yau. Lutia pelirian malah. Ia jauh wazulok dia, wazulok dia pihantua gua. Nanti jauh pihantua lah, wazulok dia pihantua gua. Nampak apa pihantua lah, wazulok dia pihantua. Tadi ada yang jalan jenar, kaya ni dah tu. Mesui, wazulok lalu lebih banyak pihantu. Tua pihau pihantu. Ha, wazulok dia sebab siam tiu le. Di lo guna hari, di lo cuci cuci cara. Jenar era lah cuci lah le. Namas nama apa mereka? Wazulul lagi piye ni le? Guna lah cuci lah. Di bego kopi guna cuci bawa lah. Tapi macam tu kau ni macam era gue bawa. Tahu tak sih dini mah? Tahu yang segala piye abis segala canggih siapa lulu? Kau di bari mata de. Di lu sih dini lama tafsir, mufassal segala piye lulu yare. Di be luat de, orang yang luat je piye bawa. Alu Ramadhan lah, ruh Allah jangan ruh muttaqilah lagi be. Ramadhan lah, cha pira, belum cha piro. Jangan sabu, ganji sabu, mahu bu. Bayar diri, tina, sungu sabro, syukur lobo. Jilo mahu bu, Ramadhan lah cha pira kan? Lallakum tattaqun. Jangan ruh sama takwa hui lah. Allah caw sih hui lah. Allah caw dia lupa lah. Allah cek dia lupa lah. Ramadhan cha pira. Jadi ramadhan dia, jadi alu muttaqibnya bawa. Jadi gera ramadhan itu muttaqibnya cene, Allah kan muttaqibnya cene, di niatnya cahbira. Jadi nurul muttaqibnya cene niatnya ramadhan lah itu tuai mesuhi.
တကယ်တကွာတရားရပြီမတကီဖြစ်သွားမယ်အဲ့ဒီနိယတ်မပိုင်ဘယ်လိုဖြစ်သွားမလဲရမဇန်တလမှာငရဲတွေအားလုံးကိုခဏနားထားတာဖြတ်တာမဟုတ်ဘူးနားတဲ့သဘောတီဗီလည်းနားထားမယ်ရုပ်ရှင်အောက်ဆက်တွေပေါ်ဆက်တွေအကုန်တချို့ဆိုဘုရကာတော်ချီပြီးတော့ကောင်းကောင်းပိတ်ပလိုက်တယ်ခပ်ပတာဆိုတော့မင်းရမဇန်လမှာလုံးဝမကြည့်ဘူးဆိုရမဇန်မတိုင်းပြီးရှာဘာမှာတနေ့ကို၃လေးခွေပို့ကြည့်ထားတယ်အတိုးဖြစ်သွားအောင်အင်းနေ့ကစားပြီးဖွင့်ပွဲပြန်လုပ်မယ်စမိုင်းနဲ့မင်းကိုဖွင့်မယ်မဟင်းကခောက်ဆွဲကြွေးပြီးတော့မင်းဖွင့်ပွဲလုပ်အဲ့ဒီလူတွေကတကွာမရလိုက်ဘူးအဟာဘာပြောကောင်းမလဲမွတ်စလမန်တွေအနောက်မှာရှယ်တန်ဘလောက်လိုက်နေလဲဆိုတာဆာဝဒီအာရေဗျာမှာဟတ်လုပ်ဖို့သွားတဲ့လူတယောက်ကဟတ်ကနေရန်ကုန်ကိုဖုန်းဆက်တယ်ဟေးဟိုဟာတွေဂုဏ်ခရရဲ့အပြစ်သေးတဲ့ပစ္စည်းတွေပါလေအကုန်လုံးလွင့်ပစ်ပလိုက်ဆိုတဲ့ဒီကပြောတယ်မဟုတ်ဘူးလွင့်တော့မပြစ်ပါဘူးရောင်းလိုက်အေးရောင်းလိုက်ငါဒီကောင်းလေးမျက်နှာမကြည့်ချင်ဘူးဆိုတဲ့ပပပဒီကလည်းလမ်းဖြတ်ပြီးတော့အစီအစဉ်ဆွဲတယ်ပြီးတော့သူဘန်ကောက်ရတာဘန်ကောက်ကဖုန်းဆက်တယ်ဟိုဟာတွေရှိသေးလားသိတယ်ဒီကဒီတိုင်းထားတာအောင်နဲ့ဘန်ကောက်မရောက်သေးတဲ့ဒီတိုင်းထားတာအောင်နဲ့သူဟိုကလမ်းနဲ့အလန့်ကဒီလာတော့ရော့သွားတယ်မွတ်စလမန်တင်းပေါ်နေဟိုက်သွားနေတယ်။သူကတောင်းနေတယ်၊သွားတဲ့ခရီးစဉ်မှာအလ္လာဟ်၊အိုအလ္လာဟ်၊အိုအလ္လာဟ်ကျွန်တော်တို့ဒီခရီးစဉ်ကိုကုပူပြုပါ။ငုံငုံပြီးတော့ကုပူလုတ်ပါ။ပြီးတော့ဒီခရီးစဉ်မှာကျွန်တော်တို့အတက်ကိုပါယူလိုက်ပါ။ကျွန်တော်တို့အားလုံးကိုတတ်လိုက်ပါ။အဲ့ဒါတော့ပဲပြောသေးတယ်မုံတိုင်းတိုက်တာတင်းပေါ်တခါနဲ့ဒီလိုဒီလိုလူးသွားတော့အဲ့ဒီလူပဲပြန်တောင်းတယ်။အလ္လာဟ်ဒီနေ့မဟုတ်ပါဘူးတဲ့။လာမယ့်နေ့မှာပါတဲ့။မိတ်ဆွေသားချင်းတို့ဖိုင်ဆလာရီရဲ့ပါဠိနဲ့မှအတိုက်မခံမှုပိုက်ဆလာပြောင်းပြောင်းသွားတယ်။အဲ့ဒီလိုမဖြစ်အောင်ဒီအစီအစဉ်တွေလုပ်တာမွတ်စလင်တို့တမ္မနိဆုံးဖြတ်ချက်တည်ချပါ။တမ္မနိစိတ်ဓာတ်ဤနဲ့တမ္မနိအီမန်ဤနဲ့ကာတမ္မနိနိယတ်ဤနဲ့တမ္မနိဆောင်ရွက်မှုဤနဲ့လုပ်ပါ။မိတ်ဆွေသားချင်းများခင်ဗျာအလ္လာဟ်ရှင်မြတ်ရဲ့အစ်ပါဒတ်လုပ်တဲ့အကျင့်မရှိတဲ့လူမိဘရဲ့အစ်သားလုပ်တဲ့အကျင့်လည်းမရသေးဘူးတဲ့။မှတ်လိုက်လိုက်ကြည့်လိုက်အလ္လာဟ်အစ်ဘာဒတ်လုပ်တဲ့အကျင့်ရှိမှမိဘရဲ့အစ်သားလုပ်တဲ့အကျင့်ဝင်မယ်တဲ့။သိပ္ပံပညာရှင်တွေကနမတ်ပါဘာရလဲဆိုပြီးတော့ research လုပ်တယ်။မွတ်စလင်သိပ္ပံပညာရှင်တွေအရင်ကလည်း research လုပ်တယ်။ဒါပေမဲ့သိပ္ပံထုံးကားမှုမရှိဘူး။အရင်ကမေးတယ်။နမတ်ပါရင်ဘာရမလဲ။မွလစ်တ်တဖြေတာလွယ်လွယ်လေးပဲ။မီလ်တာဟဲကျာနမတ်မဲစဂျ်ဒေးမဲဂျာကေဒေခလေہوگا خدا کے سامنے سر کو جھکا کے دیکھ لے مپیو تبورے نہ لام مینے نمت پہیں بایا رے سورا دی آنی دیں پھوستامو نمہ سلوم جی بھو مین کو رائیں اوچھا جی لائے مین کو رائیں پھا جی لائے مین کو رائیں نمت میاں جی لائے دلو دھیے رے اگو جا رو تھونگا لارے اکھا جا رو ریسرچ لگ دے توٹے دنا لگ دے اتینو فیزیکلی جزا جزا گو ဖြီးပြီးတော့ကြည့်တဲ့အခါကျတော့မှမြင်သွားပြီမြင်တဲ့အတိုင်းပြောပြီပြောတဲ့အတိုင်းကြင်ညာပြီဘာကြင်ညာတော့နမတ်ပတ်တဲ့လူရှိမှာတဲ့ပထမဆုံးအရေးချင်းပါရမလဲဆို self control power မိမိကိုမိမိချုပ်ကိုင်နိုင်တဲ့အာဏာရသွားမယ်တဲ့ဟုတ်ဘယ်လိုလုပ်မြင်တော့နမတ်ပတ်ဖို့လူကရက်တယ်သူ့ရဲ့ကိုယ်ခန္ဓာကဆိုင်မှာထိုင်နေတာနမတ်ဆက်ကဒီကောင်ကသူဖမ်းလာနားနေလုံးမဖြစ်ဘူးမော်စင်ခေါ်နေပြီအချိန်ကြပြီကိုခန္ဓာကိုဖမ်းလာတယ်အသေးဟိုတဲ့ဒီတွေသွားကျင်လာလမ်းမှာမိတ်ဆွေတွေတွေ့ရင်လည်းသူပြောတယ်နေပါအောင်ခဏလေးတော့ကျွန်တော်ပလီသွားနေတာချက်ချင်းပြန်လာမယ်ဈေးသွားရင်လာကြတာပလီသွားရင်ရှာလာကျွန်တော်ကြာကြာမနေရဘူးပြီးတော့လည်းကျွန်တော်ပြေးလာမယ်နဖစ်လေးပါလေးကျုပ်ဖေးတော်မဖတ်ဘူးကျုပ်လည်းခြံနာခဲ့မယ်ဒီလိုအမြန်ပြောရင်ဒါပေမဲ့သူဘယ်လိုဆိုလာလိုက်ဒီလာပြီးရင် तू ဘာလုပ်လဲသိလားသူကသူရက်ထားတယ် तू ကပဲအမိတ်ပေးတယ်အလ္လာဟူအက်ဘာဆိုအကျတဲ့လက်တွေလှုပ်ရှားလာသူဗဇက်နဲ့ဒီလိုမပြောဘူးဟဲ့ကောင်လက်မိထတာမြောက်ပိုက်ဒီလိုမပြောဘူးအလားအကြီးဆုံးဆိုတော့ပြောလိုက်တာနဲ့လက်တွေပါတွေကလှမ်းပြီးတော့တခါတည်းလက်ပိုက်ဘူးသူအမိတ်ပေးထားတဲ့အဒီအမိတ်တွေမှာပါလေမဖတ်တယ်မဖတ်တိုက်တဲ့စကားမပြောတယ်မပြောတိုက်တဲ့အတန်ဘာတစ်ခုမှမထုံးနဲ့ပြန်လာဖတ်တယ်အလ်ဟမ်ဒူဖတ်တယ်ဖာတီယာဖတ်တယ်ပြီးတော့ပြန်မိတ်ပေးတယ်အလ္လာဟူအက်ဘာညော့ပြန်မိတ်ပေးတယ်အလ္လာဟူအက်ဘာပြန်ထပြန်မိတ်ပေးတယ်အလ္လာဟူအက်ဘာဆယ်ဂျီဒါသူကိုခန္ဓာတနေ့မှာ48ခါသူ့အမိတ်နာတာနေတော့အခုအပြင်ထွက်သွားတယ်မျက်စိရဟိုကောင်မကိုချောင်းနေတယ်သူပြောတယ်ဟဲ့မကြည့်နဲ့ခေါမအကျင့်ရှိတော့ဒါမှမကြည့်အောင်လောက်ခါနေတယ်ဒီမှာလည်းရတယ်မကြည့်တော့ဘူးနမတ်ကပေးတဲ့အာနိတ္တ် controlling power အုပ်ချုပ်နိုင်တချို့ပြောတယ်ကျွန်တော်ရတယ်စိတ်မနိုင်ဘူးတဲ့ကျွန်တော်မနိုင်ဘူးတဲ့ရတယ်ခင်ဗျာမ
Namaz ka ko khan na ho takare guide lut thare auk chauk thare di twe namaz pa yin ko ko khan na ye asait pai ni auk chauk de a yee thin ya di ni jan lo ma ya da a la jan lo lat ko jan lo ma nai mu ho ma ungli twa lut lai mu di ma ungli ungli de thain lo ma nai mu jan lo da mae namaz ko man man pha yin namaz ka ungli de thain pi mae ungli thain yan phana ka ma mi hu di ungli ja taw taw maula bakhash mi mi ni de ungli thain lo ya kwa mae myet si thain lo ya kwa mae na thain lo ya kwa mae ta kha pyan pi lo namaz ka ba ya le so pi lo commanding power auk chauk nai nai in a ya kwa mae naw tha le shi di de pyo la ပြောကျင်တာကဘာလဲကိုရန်ကတော့ကျင်ညာတယ်တချို့ပလီတွေမှာရေးထားတယ်နမတ်စကဘာပေးမလဲဆိုတာသဘောပေါင်း82မျိုးကတတ်တတ်နမတ်စကဓာတ်ရိုက်ချင်းမြင်မဲ့အာနိသင်နှစ်ခုအင်နဆလာတန်ဟာအန်လ်ဖာရှာဝလ်မွန်ကာအကမုတ်တနမတ်စီမွန်ကာဆိုတဲ့ယောဂနဲ့ဖာရှာဆိုတဲ့အကျင့်ဆိုးနဲ့ဝေးအောင်လုပ်ပေးမယ်နမတ်စကလုပ်ပေးမယ်မွန်ကာဆိုတာဘာလဲဖီဆန်တတ်တဲ့အကျင့်အဖေကပြောမယ်ညနေ6နာရီလားဟွန်းကျွန်တော်လာခြင်းတဲ့အချိန်လားအဖေကပြောမယ်စူပေါင်းထမင်းစားမဟုတ်ကျွန်တော်တတ်တတ်စားအဖေကပြောမယ်ဒီနေ့အစ်စ်မဒီအုတ်ထုတ်မဟုတ်ကျွန်တော်မဟုတ်ဘူးကျွန်တော်ဘယ်အုတ်ထုတ်ဝင်ပြီးစံတတ်တဲ့အချိန်ဘာပဲပရိမယပြောပြောဒီချိုးတင်းမရအကုန်ညင်းနေအဲ့ဒီအချိန်ပြောက်သွားမယ်တဲ့မိဘအမိတ်ကိုဖီစံတဲ့အချိန်အလအမိတ်ဖီစံတဲ့အချိန်လင်အမိတ်ဖီစံတဲ့အချိန်အကြီးကဲရအမိတ်ဖီဆန်တဲ့အကျင့်ရဆုလအမိတ်ကိုဖီဆန်တဲ့အကျင့်ဒီအကျင့်နဲ့ဖီဆန်တတ်တဲ့အကျင့်ပျောက်သွားမယ်အဲ့ဒီအကျင့်တခုပျောက်သွားရင်မသာပဲဗျမသာပဲကျွန်တော်တို့ခံစားရမှာမသာဒုတိယအကျင့်ဟာပါလေဖာရှာရှက်ပြာကောင်းတဲ့အလုပ်တွေမလုပ်မိအောင်ကာကွယ်မယ်တဲ့ဒီအာနိသင်တခုရနဲတဲ့ကိစ္စလာတာဒီနှစ်ခုအစဉ်ပြေသွားရင်လူပြစ်သွားမယ်လူပြစ်သွားမယ်မိတ်ဆွေတို့အဲ့တော့နမဒုတိယမန်နိုင်ဖြစ်တဲ့နမတ်ကိုစစ်ပါတတိယမန်နိုင်ဟာရိုးစားတချို့မွတ်စလမန်အိမ်ဒီမှာရိုးစားတာဝန်ရှိတဲ့လူ14 5ယောက်ရှိတယ်တချို့အိမ်မှာ10ယောက်လောက်ရှိတယ်အဲ့ဒီမှာသူတို့ချွေတာတဲ့အနေနဲ့3ယောက်လောက်ရိုးစားထားတဲ့ကျန်တဲ့ပုဂ္ဂိုလ်တွေမထားဘူးဘယ်လိုလုပ်ကြမလို့အဲတာဝန်ရှိတဲ့အားလုံးမှာဟဇတ်အာလမ်ဂီရ်ရဟမတူလာလေအော်ရန်ဇေဘ်ယင်အိန္ဒိယနိုင်ငံက50နှစ်အုပ်ချုပ်သွားတယ်။ပေါ်တော့ကျေပြန့်တဲ့နိုင်ငံကအုပ်ချုပ်ရင်းနဲ့သူ့သားလေးတယောက်5နှစ်7နှစ်ရှိလာတဲ့အခါကျတော့လင်မယားမဆွာတာလုပ်တယ်။သားလေးအရွယ်ရောက်ပြီးအစမ်းရိုသားလေးတစ်လုံးထားခိုင်းတယ်။တလဒီကမန်းလေးသွားတယ်မနေ့ကပဲပြန်လာတယ်။အဲ့ဒီမှာကလေးလေးတယောက်ကိုပြတယ်7နှစ်ကလေးလေးတော်တော်ချစ်ဖို့ကောင်းတယ်သူတို့မိဘပြောတယ်ဒီကောင်အခုရိုသားနေ့တိုင်းနေ့တစ်ပတ်ရတယ်တဲ့အာသာရိုသားရတယ်ကျွန်တော်ပြောရဲပေးပါကိုခလေးကိုရိုသာပိုင်းတဲ့အလုပ်ပြင်ပေးတယ်။ငင်ကအခုတလုံးကိုပဲပိုင်းခိုင်းတယ်ဒီကောင်တလောက်နဲ့ချမ်းပိုင်းလိုက်လိမ့်မယ်ကြီးလား။အော်ရန်ဇစ်ဘယင်ကြီးသူခလေးရိုသာထားတဲ့အခါနှစ်ယောက်မဆော်တာလုပ်ပြီးတော့ရိုသာထားခိုင်းတဲ့ခလေးကိုအခုပါလုံးလဲတနေကုန်ဒီခလေးကိုစောင့်ကြတာတဲ့ရိုသာပြတ်မသွားအောင်အလာလာရိုသာရဲ့တန်မိုးဒီတက်သူဘယင်ဖြစ်တာကျွန်တော်တို့လန်ကရာကောင်နေဒီအတွက်တကုံမထိုင်းနေရိုသာဘလောက်တန်ဖိုးထားလဲဘယင်ဖြစ်ပြီးတော့ရှင်းနစ်သားလေးရိုသာထားတော့စောင့်နေတဲ့ညနေ၄နာရီလောက်ခလေးကဘူးပြီးလဲသွားတယ်ကျွန်တော်တို့ဆိုဟေးရှာရဘတ်ပြူလာအမြန်တိုက်လိုက်ငါသားအလာဟူအက်ဘာရိုသာသုံးမရပါဘူးနည်းနည်းပဲကြံတော့တယ်အလာရှင်ဘယ်လိုသွားပြေးမယ်ဘာပြေးမယ်ဆိုပြီးတော့ရေတိုက်တယ်ဒီဘယင်ကြီးနဲ့မိဖုရားဘာလုပ်တော့အမတ်တေကိုခေါ်လိုက်တယ်အမတ်တို့ရေးလောက်ကြပါအောင်ကျမသားလေးပထမဆုံးထားတဲ့ဇင်းဥပေါ့ရိုသာမတော်လဆဒီဟာပြတ်သွားရင်ဇင်းတကြီးတစ်ခုလုံးရဲ့ရိုသာမှာနဟုသက်ဝင်သွားလိမ့်မယ်အဲ့တော့ငါသားလေးလည်းမသိအောင်ရိုသာလည်းမပြောက်အောင်အစီအစဉ်လုပ်ပေးပါဆိုတော့သူ့ချော့မော့ပါညာပွတ်တိုက်တတိယအောင်လုပ်ပြီးတော့အချင်းစားတဲ့ခလေးတွေနဲ့ဆော့ခိုင်းဆော့ခိုင်းရကနေကတွေးလေးနည်းနည်းရှင်းရွှေပြီးတော့ဆော့ရင်ဆော့ရင်ဆော့ရင်ခဏနေတော့မဂရိတ်ချိန်ကြာလာတဲ့အစ္စာရီလုပ်တဲ့သားလေးကအစ္စာရီလုံနေတယ်အမေနဲ့အဖေကစည်သာထဲမှာရေလေးတောက်ပြီးတော့စည်သာထဲမှာအလ္လာရှင်အလ္လာကျေးဇူးတော်ကြီးမားပါတယ်ကျွန်တော်သားလေးကိုဇင်းတကီမှာပထမဆုံးဒုစာအပြစ်ချင်းပြင်းတဲ့အရှင်ဘလောက်တန်ဖိုးထားတော့ကျွန်တော်တို့သမင်ကိုတချို့ကလေးတွေပြောတယ်နေခင်းဆိုင်မှာအလုတ်များတယ်မင်းသီးလေးနားလိုက်ဒီလေးလေးမထားနဲ့ဒီလိုပြောတဲ့အဖေတွေကျွန်တော်တွေ့ဘူးလေဒုစာကိုရက်ခိုင်းပြီးတော့သံတန်လာကြီးမှာသူအဲ့တော့တတိယမှန်တိုင်ဖြစ်တဲ့ဒုစာကိုစစ်ပါဒ
Ramadan lah orang canggih le lugu, kerja apa yang pihak kan? Tercium dia le rosa, mana tercium piora degi ayat, apa piora dia lah? Hak semua ni ni, wah mesti ulah, jenah ni ni maju biar, ni ni alam ni ni biar lugu maju, kalau tu kau ni mah bahagia le, maju biar le maju biar le tu dosis, tu mah mama ni le rosa, biar aku, rosa terlalu baru macam apa tiga amle, mibat amui canggih, hari rosa tu amui mahui gaye, rosa benda lalu tetap mah tu canggih le, era fikir apa? Di dalam maafkan dia bu, pergi le, sendiri macam ni, alam tahu ya, aku betul tu, alim dia umai bilo, ni nasi macam ni, alam tahu ya aku betul tu, di dalam maafkan dia bu, mesti dah jadi macam ni, nama tahun tiba lah, mood miri ku, ayam yang high, dalam akhata mayama, nama maafkan dia, rosak jalan pihon thar. Tiada kisah lara. Baca uno, Allah sih tamma jaga. Rosa ye guru ha, ngalleng ne pime guru. Jangan peristiwa mu pibu. Toro cima ye pisibit. Airo rosa u siapa? Agul esilu ya. Lengan le lembaga berubah ne lontian di le tiang pi. Pi u pi ame diuda. Compulsory. Tadi aman neng u pianji zakat. Teruk aman neng zakat. Dekat pasang sihir pun, masih mubalik. Di sini fleksibel juga. Angkat dekat cakap buat apa? Tetapi lu sihir tu aje lah. Dekat cakap apa? Masih tu. Dekat kosih, sendiri jadi sihir lagi. Sendiri jadi cakap macam tu. Dia jadi apa? Pain apa pain? Alung sih siapa? Enak biri kerja haji, haji jadi apa? Haji tahu sih balik ni. Tuan yang balik ni betul. Kemana jadi rosin? Sallallahu alaihi wasallam. Tuh rosin itu bi sekarang diorang. Aku yang lain tahun siwa liane haji belum jadi. Di kaum Yahudi pun ada tewadi. Nasara pun ada tewadi. Ngaji umsai kuya. Dah tuh rosin itu bi boleh jadi kan? Tapi yang mana haji tahun siwa luri ha haji ko cinci dong boleh jadi. Allah sih lewuk muri nyai piran. Kata ku. Aku balu amne haji tuan meluri senam. Haji ko tuan meluri Allah amaga. Hobek kaisa ga? Hama. Hobek kaisa dah kujian. Sehat ada luriu, lain mak tau lain. Jaga ada luriu, mak tau lain. Acuwe ni ku lain sah lain. Jadi usi mah belau acuwe si le, era liri piu piu piu. Ma pengai yang tau, jauh jauh jauh. Tapi si dene haji tuan ini. Tapi mereka mah pesa mesi. Ada luri, alung netui. Cenoh roh haji tuan ini. Cenoh tuan ini pengha. Cenoh be talia kau tuan ini lu tuan ini apa? Tulia kau tuan lu tuan ini apa? Cenoh mah roh pesa mesi bu. Kami ada no pe dia pesan no si dia belum lom le, ceno mau pe ni ni bom mac ceno, lomu senyap sama biro pian sama hati kap pian lain ceno, pian cuaca me, di lomam ho ceno maaf lom lagi bah, si kai lek kai maaf tau me tu, di lom tamai sangka me yau, hey, me ngah cakap ngah apa ya me no, ngah maaf lom lagi ngaruh hati kau ni bi, me yau, hanna sami me lu jore, cina aw maaf tau me tu, ceno maaf lom lagi bah. Sehararari tauma, yaiharari tauma, yudharari tauma. Takau jenaru kelima. Hajsa bueno. Dudiau hajpa ubara jenaru yuama. Ano siaga tiahore. Juiri sinwa duro. Dikau nyai jenau beingu lal. Takau de. Nenai lausi. Kolua mire. Brulege. Abru bewa baduro. Pakisale. Manapa haj guamlure. Ha. Kolu la ilaha illallah. Muhammad Rasulullah. Yara papiro tekarat walare. Jilu pelai de. Dua pelai. Eh pepi bi amyam pere. Mizi ngaya mempesan ni apa ini? Polisah dah cuma mesin doa melujur ini. Allah guji. Tu tadi yang mempesan kau ni apa itu ada? Jangan cuma tu doa melu apa itu ada tu apa itu aku je. Kau bicara siapa ni yang tu tahu ni? Kau bicara le ingat siapa tiada selasi le. Ada tu bila tu maaf tahu ni. Yare yare lisan lakukan orang. Nama pihak lama juga ni. Mereka orang orang diorang ini. Tu mesti ni apa ni? Maaf lupa pasu. Oh, musuma lu pilih ni, musuma angur eh. Amal ni yang jadi lu, kalau ini tadi nguiri suiri, baru ojo mulai, saya ni kenal ni leri yari tu lo, makat dah, babi ye, cina si dia ni, macam ni, cina teh me, babi uba teh ni me ni cina, dia jah teh me ni cina. Nada kapi angur bayang, ya Allah, kalau kau ni ada dia juiri berusaha mulai tu lo, di makat kapi angur, cina tamu tu kau ubi ubi leh ni, di tamu tu dia orang sayu bahar, cina lu adil lu pilih. तो मैं भी ना क्या, तो रुक जाना नहीं जिधे हज का, कौन मैं लूँगा, कौन शेमिरत वाह,
inshallah hoga ma hakul ibad ki chee gae de atwe do chu ma yauk do hoga ma ma za yi we taka da haji atit haji law ni sin da ma haji haw ni sin da ma shi ma ga ba le ka ba chaung ye gilab ti ko kai mi lo pe gae de gadi ri aku ti ni re la ba ma pi yauk pi lo ha ha jo vaada kiya hai nibhana padega gadi ri gilab ko kai mi lo gadi ri maqam e ibrahim wa gadi ri safaya marwa ga gadi ri ari gadi ri di ma ti dala aida o pyan san sit ba gadi ti ti mu ko pyan lou ba maitwe ta chin lo ari saka li ko pyo bu twe chano ga ayat ko phat lai da ga ya ayyuhal ladina amanu taqullaha haqqa tuqati iman chin lo allah ko chao ba belo chao am le so chao tin chao thai de poun san ne chao sait chai ma ya u allah ko chao de pyo me fajar ma pa bu so da belo chao da le langara chao Allah ကိုကြောက်တဲ့ပြောမယ်ငရဲမစွန့်ဘူးဘယ်လိုကြောက်တယ်လဲဒီဥစ္စာကြောက်တယ်ဆိုတာကခိုင်းထားတာအကုန်လုံးကတားထားတာအကုန်ရှောင်ရမယ်အဲ့ဒါမှအကြောက်ရဲ့လက္ခဏာသူကုရ်အန်ကျမ်းစာကဒီမှာပြောတယ်အီမန်ရှင်တို့အလ္လာဟ်ကိုကြောက်ပါဘယ်လိုကြောက်ရမလဲကြောက်တင်ကြောက်ထိုက်တဲ့ပုံစံနဲ့ကြောက်ရမယ်အဲ့ဒီလိုမကြောက်ရင်နဲ့အန်တယ်အဲ့ဒါအဲ့ဒီတိုင်းပဲပေါ့မျိုးစာကိုခေါင်းသီးပြစ်ထားလိုက်အဲ့တော့တားတယ်ကိုပြောမယ်တားတားလို့မိဘကိုပြုစုပါဘယ်လိုပြုစုရမလဲပြုစုတင်ပြုစုထိုင်တဲ့ပုံစံနဲ့ပြုစုပါလင်းလေကိုပြောမယ်ဇနီးတွေကိုယူရမှာဘယ်လိုယူရမလဲယူရတင်ယူရထိုက်တဲ့ပုံစံနဲ့ယူရပါတချို့ဆိုဘယ်လောက်ယူရလဲဆိုဖယ်ထားဖို့သူတွားရင်စောင်းပါချုပ်ပေးပြီးတော့ပြောပါပုတ်ပေးလိုက်တယ်အေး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 ဒါဒါယူရတာလားဒါဟန်နမြဲမိမရှော့ဖို့မိမကိုအစီအစဉ်လောက်တာစောင်းကိုဖယ်ပြီးတော့ပါလေပို့ကောင်းလေးပို့ပြီးတော့ဇနီးရင်ညီမရင်ထားလိုက်ပါတော့ကွယ်အာဇာပေးပြီနမတ်ပတ်အောင်နော်နမတ်ပတ်လိုက်ကြအောင်နော်အဲ့လိုဆိုပြီးတော့အဲအဲ့ဒါယူရတာမာရှာလာဘလောက်မသာရှိမလဲကိုယ်လည်းတစ်ချက်တည်းထားလိုက်ဘာရောက်လဲဆိုလင်းရဲ့အတန်နဲ့မဟုတ်ဘူးချစ်သူရဲ့အတန်နဲ့လုံးနေတာမေတ္တာရှင်ရဲ့အတန်နဲ့လုံးနေတယ်ဘိုင်းမောဇင်းနေဒီနေ့အာဇာပေးတာဘလောက်နားထောင်လို့ကောင်းတယ်တွေ့လားအဲ့ဒါချော့တာကလေးတယောက်ကိုတားလို့ခေါ်ရင်ဒီလိုလဲခေါ်လို့ရလားတားဟုတ်ပေတားလို့ခေါ်တော့လားဟဲ့ဗျာဘုရားဒီလိုလဲပြောလို့ရတယ်ဒါပေမဲ့ဒီလိုမပြောဘူးမေတ္တာဆွမ်းနဲ့အတံပဲလို့လဲပေတားဘုထိုးပေတားအဲမောဇင်ကလည်းအဲ့လိုပဲမောဇင်ဖတ်လို့မရဘူးလားအလ္လာဟ်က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 မဟုတ်ဘူးချော့ပြီးခေါ်တာအလ္လာဟူအက်ဘရအလ္လာဟူအက်ဘရအသေးအေးပေါ့ချော့တာမွတ်စလင်လို့မွတ်စလင်လို့အလ္လာအကြီးဆုံးဖြစ်တယ်အလ္လာအကြီးဆုံးဖြစ်ချော့ပြီးတော့မွတ်စလင်အာဇာန်ပေးတယ်ဒါလည်းမထဘူးဆိုရင်လင်ကထချော့လိုက်ထပါကွယ်ထပါမွတ်လင်အာဇာန်ပေးနေထပါကွယ်ဘာညာတချို့ယောက်ျားတွေကျွန်တော်လာပြောတာမချက်ဘူးဆရာတဲ့ဆရာကပုတ်ပဲပုတ်ခိုင်းတယ်ကျွန်တော်ကနမ်းလာပြီးတော့လိုးလိုက်တယ်ထသွားတယ်လေကျွန်တော်မိမဒီကုနမာတိဖြစ်သွားပြီလေတကြီးတရားဆက်စရာမဟုတ်ဘူးအဲ့ဒီလိုတယုတ်တရားလို့ကျွန်တော်မော်လွေမှာယထာပြက်ပြီးတော့ယွာတိပါကိုဆင်းလိုက်မွတ်စလင်အိမ်ဆိုတော့သွားပြီးစကားခောက်တယ်ဗျာကျုပ်မွတ်စလင်ဖြစ်တယ်ဒီမှာအရအတိမရှိဘူးကျွန်တော်ခမညာမိုးလင်းတဲ့အထိတော့နေခွင့်ပြုပါလို့ဆိုတော့ဟာရပါတယ်ရပါတယ်ဆိုရင်သူငပြောသည့်အများကြီးပုံထားတယ်အဲ့ဒီမှာတနေ့ရှင်းပြီကျွန်တော်ကိုထိုင်ခိုင်းတာကျွန်တော်လည်းမအိပ်ရဘူးဘသူအိမ်မှကျွန်တော်လည်းမသိဘူးအဲ့ဒါနဲ့အမှထိုင်နေမိုးလင်းကနေတော့သူကသူ့ကလေးတွေလိုက်နိုးနေထပါဆိုပြီးတော့အဲ့ဒီမှာမင်းကလေးတယောက်ကပါပြောလဲဆိုအဖေရဲ့တဲ့ကလေးချီးတွေသေးတွေနဲ့သမီးတွေနဲ့တော့ပြေးသွားတယ်တဲ့အဖေကပါပြန်ပြောလဲဆိုသမီးနမတ်အပြက်အပါနိုးတဲ့အခါထရဲဆိုတော့ပုံမြင်အောင်ခဏထပြလိုက်ပြတိထပြလိုက်ပြီးမှပြတိပြန်အိပ်ပါဆိုအေးအေးဟုတ်တယ်ဆိုတော့ထပြလိုက်အဲအခုအိပ်တယ်မနဲ့ပြန်ပြီးရင်မိုးချိုးပြီးတော့နမတ်ပါနမတ်ပတ်ဖို့ပြောတဲ့အခါထားတဲ့အမှုရာကိုကြည့်ကျင်တဲ့အဖိုးကြီးကဘာမှရှိတယ်။သူမျက်နှာကိုထောက်ပြီးတော့ကယ်မတ်ပဖြစ်နေတာ။ကျွန်တော်တို့အကောင်တွေဆိုအလာရှင်ဒီကဘာကြီးဖြက်စီးပြစ်တဲ့လားကြာပြီ။ဒီလိုလူတွေရှိနေသေးတယ်ဟိုတောင်ဒီတောင်။ตาလေးတယောက်ကိုနိုးတယ်။နည်းနည်းနိုးရခက်တယ်နဲ့ဘာပြောလဲဆိုငါသားတဲ့။မင်းအခုထားပြီးတဲ့နဲ့အလာရိုစီကျုံးမှာတဲ့မင်း။မင်းအခုအလာရိုစီကိုစားမှာတဲ့မင်းထားပြီးတာနဲ့။သူ့ဧဘာဇတ်မလုပ်တာငါရှက်တဲ့သားရဲ့။ငါအိမ်မှာခုဒါရိုဒီတော့စားရင်ခုဒါနမတ်တော့မပတ်တဲ့ကလေး
นี่แหละสออภิเษกโลบะตาเยโอ้แหละบุญอยู่เสี่ยวไม่ลุบบ่เนี่ยตาสรอกผู้กองกำมังกันน่ะจ้ะละป่าเยจนท่าบ่มีป่าเยจนท่าบ่มีป่าเยเบลุตะกาเนี่ยตาอูโนเลยสิดาอกุศีนี่แหละดิอภิไม่เปรีกูอกุแหละสิตะโซโลราละมิ่มๆมาสิเดงวยเอ็งอาเนี่ยตาตนาปิวะมิ่มๆมาสิเดตะกาเอ็งอาช่างเอ็งอาเนี่ยตาตนาปิวะ มิมิมาชีเดกงเอ็งอาเนี่ยตาธนาปิวะมิมิมาชีเดโกงเอ็งอาเนี่ยตาธนาปิวะมิมิมาชีเดโอซาอานาเอ็งอาเนี่ยตาธนาปิวะบัสอัลลอฮ์ရှင်กุรอานจำแนกดีอายะห์มาเจนเราบาပြောเลยอาลงโกลุบติลุบไถ่เดปုံซันเนี่ยลุบเดอจิ้นลิลุบบาเนี่ยไอ้นี่โหไม่ลุบหินบาผิดมะเลยสรเอาซวยใหญ่เนี่ยสกาตะคูပြောไล่เดดีโลราไม่ลุบหินเนี่ยอะตินอีมานละแม่เนี่ยเตมาซวยใหญ่เนี่ย อัลลอฮ์ရှင်มุสลิมานี่อาลงกูมีตาซุไลมีตาซุไลอีมานกว่ามายัดติบีอีมานกว่ามาเวดีกุ้งชุ่มในเนี่ยซวาอาชี้เมียนเปตนาတော်มูบาดีวะอาคิรุตาวานาอะนิลฮัมดุลิลลาฮิร็อบบิลอาละมีน อัลลอฮุมมะ ศ็อลลิ วะ ศ็อลลิม มุบาริก อะลา ซัยยิดินา มุฮัมมัดัน อันนบิยัล อุมมี วะอะลา อาลิฮิ วะอัศฮาบิฮิ อัจมาอีน จะซัลลาฮุ อันน มุฮัมมัดัน มาฮุ วะอะฮลุฮุ رضيت بالله ربا وبالاسلام دينا وبمحمد صلى الله عليه وسلم نبيا ورسولا اللهم صل على سيدنا محمد وعلى ال سيدنا محمد كما صليت على سيدنا ابراهيم